retail လို့ပြောလို့ရှိရင်ကျွန်တော်တို့ဘုန်းစင်မှာ how retail is at value ဆိုတဲ့ concept so လက်လီလုပ်ငန်းလို့ပြောလို့ရှိရင် let me retail thinking ပြောပါ so လက်လီလုပ်ငန်းကိုလုပ်တဲ့အချိန်မှာလုပ်ရင်ကျွန်တော်တို့က winning retail အောင်မြင်မှဖြစ်မယ်လက်လီလုပ်ငန်းကိုကျွန်တော်ပေါ်ဆလို့မရအောင်ကျွန်တော်ဒီနိုင်ငံမှာဆိုရင်လက်လီကန်တာပုံလို့တူတက်ဖို့လိုပါနိုင်ငံတက်ဖို့ဆိုရင်လက်လီတက်မှရပါဘူးတော့လက်လီလုပ်ငန်းလုပ်လို့ရှိရင်လုပ်ငန်းသေးတာပဲဆိုပြီးဒီမဆိုင်လို့မရပါဘူးလုပ်ငန်းတစ်ခုမှာ affiliate အရေးကြီးပါတယ်အဲ့တော့ retail တိတ်တိတ်ကနေပြီးလုပ်ငန်းတိုင်းကကြီးလာတာပါအခုအချိန်ခါခါမှာဆိုရင်ကျွန်တော်တို့ segment တို့ channel တွေအကုန်လုံးရှိတယ်ဆိုတော့ distributor လုပ်တာရှိတယ် sub distributor ရှိတယ် area distributor တွေရှိတယ်လက်ကမ်းရပြန်လာရှိတယ်လက်လီနဲ့ပြန်လာတော်တော်များများကကုမ္ပဏီတော်တော်များများဘယ်ရောက်အယုံထားလာလဲဆိုရင်လက်လီကိုပဲအယုံထားလာတာဘာဖြစ်လို့လဲလက်လီမှာပဲ margin ကျန်တော့တယ်လက်လီကသူ့ရဲ့ဥစ္စာဘာလို့လဲသူဒီတကမှုဖြစ်တယ်သူ့ရဲ့ gate တကမှုကသူပဲသူဒီတကယ်ထုတ်လုပ်သူနဲ့စားသုံးသူကြားရရတကမှုဖြစ်တယ်သူဒီဆက်ဆက်ပေးနိုင်တယ်လို့ရှိတယ်ဒါကြောင့်တကယ်စားသုံးသူရဲ့လူရင်းစံတာကိုအများဆုံးသိရှိသူကလည်းလက်လီပဲဖြစ်တယ်လက်လီဟာတကယ်ကြောင့်ဖွင့်ဖောက်ရောင်းတဲ့စိုင်းအဲ့တော့တကယ်ကို consume လုပ်နိုင်တယ်အများဆုံး consumer နဲ့တွေ့နိုင်တာဖြစ်တယ်ဒါကြောင့်လက်လီစိုင်းတဲ့စိုင်းကိုတန်ဖိုးမြင့်ခြင်း number 1လက်လီစိုင်းလုပ်ငန်းတွေကဘာနဲ့ဘယ်သူနဲ့ထိတွေ့ရလဲလို့မေးလို့ရှိရင်supplier တွေနဲ့ထိတွေ့ရအောင်အဲ့တော့ supplier တွေကိုကုမ္ပဏီတင်သွင်းတဲ့သူနဲ့ထိတွေ့တဲ့အချိန်မှာပထမဆုံးတစ်ချက်က brand ဆိုတဲ့ဥစ္စာကိုသိဖို့လိုတယ်။ဥပမာပြကျွန်တော်ကစိုက်ပွင့်မယ်ဆိုလို့ရှိရင်ကျွန်တော်တင်သွင်းရောင်းမဲ့ဥစ္စာ marketing မှာတကယ်ပေါက်ပြီးသား brand ကိုရောင်းရင်ကျွန်တော်သက်သာမဟုတ်ဘဲနဲ့ရှင်းသမျှပစ္စည်းကိုပစ္စည်းဆုံးအောင်ပဲတင်နေရင်လက်လီလုပ်ငန်းပြဿနာအကြီးအကျယ်ရှိအကဲကဲအများကြီးရှိနိုင်မှာ။ဥပမာပြဆရာဦးတင်ဆိုင်ကျော်ကထုတ်တဲ့ပစ္စည်းကိုအားနာလို့မတ်တီလားဆိုတဲ့စိုင်ကနေပြီးအားဆရာဦးတင်ဆိုင်ကျော်လို့အားနာလို့ကျွန်တော်ထုတ်ကုန်ပစ္စည်းကိုဝယ်မယ်။အဲ့တော့ဈေးကွက်ထဲမှာတကယ်အမှတ်တစိမ့်မှာနာမည်ကောင်းမရှိသေးဘဲနဲ့အဲ့လိုပစ္စည်းတွေကိုအားနာနေသူနဲ့ပတ်သက်တယ်သူနဲ့ပတ်သက်တယ်အဲ့ဒါမျိုးတင်နေမယ်ဆိုရင်တော့လက်လီပြဿနာရှိ။နံပါတ်1 brand ကိုသိရှာကြည့်ဖို့လို့ဒီကနေ့ဥပမာလက်လီဆိုင်ကျွန်တော်တို့ယူနေရမှာဆိုရင်တချို့လက်လီဆိုင်လေးတွေမှာရှိတဲ့ပစ္စည်းတွေကအမှတ်တစိအင်အားကောင်းတဲ့နာမည်ကြီးတဲ့ရောင်းကောင်းတဲ့ဥစ္စာပဲကြီးလူချင်းပြီးတော့လက်လီဆိုင်တစ်ဆိုင်ခွင့်မယ်ဆိုရင်ကိုရောင်းနေတဲ့ပစ္စည်းကိုယူရောင်းမဲ့အစားရောင်းကောင်းတဲ့ပစ္စည်းတွေကိုယူပြီးတော့အမှတ်တစိကိုတင်ပြီးရောင်းကြပါအဲ့ဒါဆိုရောင်းမကောင်းစရာမရှိဘူးကျွန်တော်တခါတလေမှလေးလာလို့ပြီးပါမှသွားလေးလာလို့ဒီကလုပ်ငန်းရှင်ကိုခေါ်ပြီးသွားပြီးအဲ့ရလက်လီဆိုင်တွေမေးတဲ့ချင်းမင်းတို့ရောင်းမကောင်းရင်ဘာလုပ်မလဲလို့ရောင်းမကောင်းတဲ့အမှတ်တစိကိုဘာဖြစ်လို့ယူရောင်းနေတာတော့ရောင်းမကောင်းဆိုတာရှိမှမရှိတာရောင်းမကောင်းရင်မင်းမဝင်သေးတော့ဒါမျိုးတွေပြောပါမယ်ဒါကြောင့်မလို့နံပါတ်1 brand နံပါတ်2အနေနဲ့ product ကိုဒီဘယ် product ကိုလုပ်ပါလဲအဲ့ဒီကိုယ့်ရဲ့ location ကဘာလဲဆိုလို့ရတဲ့ဘောကကိုယ့်ရဲ့ PC မှာအဆုံးတင်ခြင်းပင်ပင်ဥပမာ convenience store အရေးပြ secret တင်ခြင်းပင်ပင်ကိုယ့်ရဲ့ site area ဒီဘယ်မှာရှိလဲဆိုရင်ကျောင်း promo တက်ကတော့ promo အခြေခံကျောင်းရဲ့ promo အနီးအနားမှာရှိတဲ့ဆိုရင်ဒီ PC ကိုရောင်းလို့မဖြစ်ဘူးတခါကလေးမှာကျွန်တော်တို့ဆိုင်ခွဲအများကြီးလက်လီဆိုင်ခွင့်ပေးမယ်အကုန်လုံးကိုဒီပစ္စည်းကိုဒီပုံစံနဲ့တင်မယ်ဆိုတော့မဟုတ်ဘူးသူ့ area နဲ့သူ့ကျောင်းကောင်းတဲ့ပုံမှာကျွန်တော်တို့တင်ရဖို့တွေ့ကျွန်တော်တို့ဘာသိဖို့လိုလဲဆို product management product selection ဘယ်ပစ္စည်းကိုဘယ်လောက်ဝယ်သင့်တယ်လဲဒါတွေကိုသိရမယ် sales analysis တွေလုပ်ဖို့ product နဲ့ပတ်သက်ပြီးသေသေချာချာကျွန်တော်တို့နားလည်ပြီးပြီလားဒါလေးတွေကိုကျွန်တော်တို့သိဖို့နောက်တစ်ချက်က service အရေးကြီးဆုံးပဲကျွန်တော်တို့ဒီနေရာမှာပါပါလဲဆိုရင်လက်လီလုပ်ငန်းမှာ product ကို service ကိုနှစ်ခုတွဲနေ product အင်အားကောင်းပေမဲ့ပေးတဲ့ service လူတွေကပစ္စည်းတခုဝယ်တယ်ဆိုတာလူဝင်ဝယ်တာအယောင်သမားကိုအရင်ကြည့်တာအယောင်သမားရဲ့ဆက်ဆံရေးမကောင်းဘူးဝန်ဆောင်မှုပေးတာမကောင်းဘူးဆိုတာနဲ့ DPC ရဲ့ရောင်းအားကောင်းနိုင်စရာအကြောင်းမရှိနိုင်တော့ဘူးဒါကြောင့်မလို့ဒါလေးတွေလည်း customer service မှာအရေးကြီးပါတယ်နောက်တစ်ချက်က market တကယ်လို့ဈေးကွက်မှာအလားအလာရှိတဲ့ပစ္စည်းလားပုံမှန်နဲ့ပုံစံတစ်မျိုးပြောင်းသွားပြီလား consumer behavior ဝယ်သူမှုပြုမှုတွေပြောင်းသွားပြီ style တွေပြောင်းသွားပြီဒါတွေက life cycle အရာမရှိနိုင်တော့ဘူးလားပုံကြီးအလားအလာကောင်းနေသလားတစ်ခါတလေမှာကိုက DPC တခုကိုတင်သွင်းပြီးဝယ်လိုက်ပြီမြေ supplier ဆီကဝယ်ပြီမြေကိုအကြိုက်ဝယ်နေရင်ကိုအကြိုက်ဝယ်မလားစားသုံးသူအကြိုက်ဝယ်မလားတခါတည်းမှာကိုကြိုက်တဲ့ပစ္စည်းကိုယူပြီးရောင်းပြီပဲအဲ့ဒီပစ္စည်းကမရောင်းရဘဲကိုမကြိုက်ပဲနည်းနည်းယူလာတဲ့ပစ္စည်းတွေရောင်းနေရတာရှိတယ်။ဒါကြောင့်ဈေးကွက်အခြေအနေကိုလည်းဒီကိုလိုချင်ပါလေ။နောက်တစ်ချက်ကပါရှိလဲဆိုရင်နံပါတ်5ချက်က global source ဖြစ်ပေါ့။စီးပွားရေးလုပ်ငန်းတစ်ခုလက်လီလုပ်ငန်းတစ်ခုလုပ်တဲ့အချိန်မှာ source တစ်ခုတည်းကနေယူနေတာလို့ဆိုအင်မတန်အနေအများလေ။ပိတ်ရောင်းကောင်းတဲ့အချိန်မှာ supplier အများကြီးကစားပါ။ဒါကြောင့်အခြားသောနည်းလမ်းတွေကဘယ်နည်းနဲ့ကျွန်တော်တို့ရနိုင်လဲ။ source တစ်ခုတည်းကယူထားလို့ရှိရင်အကယ်၍ရောင်းကောင်းတဲ့အချိန်မှာပစ္စည်းပြတ်သွားတာမျိုးဒါဆို supplier management လေကျွန်တော်တို့သိဖို့လိုတာဖြစ်တဲ့အတွက်လက်လီဆိုင်တစ်ခု value at value ဖြစ်ဖို့ဆိုရင် supplier နဲ့ဆက်ဆံရမယ့်ဥတီစဉ်းစားမယ့်အချက်၅ချက်ရှိပါတယ်နံပါတ်1စိုင်းနေတာဒုတိယအချက်ကဘာလို့လဲလို့မေးရင် assortment ကို
supplier ni sesuai ni cuma produk apa lo produk ni ada lah jadi tu one di dalam point six dalam twenty di dalam sih sixty di dalam sih. Okay, we count so is only 10 ml such as this sih, 10 ml sih, 100 ml. So product size SKU, PC amount ni, I think mah kau ni kaya ke usaha ni halo ni. Brand ni, dah lirik u consumer aja dah lirik u, jangan lu senja bodoh. Kalau kita cakap customer service, semua supplier ni sesuai je mak customer service ni dia tu ni kau ni sesuai isi dulu. Usai mawar ni, kau ni satu tu ni customer service kau dicari mana. Suruh itu apa sih macam dia orang bulu ni? Jadi out of stock macam bulu ni. Hei, cuma tu stock availability sih ni apa? Akhirnya ni saya lihat ni pun, hari sena dimension pun ada. Agulung, hangat, azizi ni, lebih zaman pun ada cuma akhirnya tak azizi ni, sangat macam ni, dah lirik udah arti saja. Tak jauh lu kau saya masih ada facility, nampu aku bici mu pungsan. Kau apa supplier ni sesuatu yang cuma aku bici mu kerik aku pujar ni pungsan. Kalau semua yang ni cuma lewe leli sange ye, payment system, asal je facility, SOP, dah lili uti calon pulu ni. Nampu kau distribution ni betul ye, kau kumpul ni siri kau perlu yang kian jum ni perlu yang ni. So kau ye usaha tu perlu labu bimbel transportation, sub warehouse ni siri perlu tolong tahu bimbel. Dari di sana baru ni, nak kita check up baru lelu milu sih, lepas ngah check up mak tadi. Tak kau ye amat sesi, kuku baru lom. Tak cuk lelu zanya baru le si lelu mih. Kau ye sign nama dia titel ni, komisi amat sesi tu mianku, amat sesi jah sign ji bintaro. Eh amat sesi dia amianek attack jah silo, kau sign kau mesti ucap. Aje jisung aku sign ye brand image aje jisung. Tapi cakap je, kau yoga tu si lama apa aje, kau ye sign amat sesi ha, balap talent sura ti. Tuan lain jangan yang awam la. Ella ati juga bi supplier, kau ye retailer ni, nak semua kau tu value at yang aku mah margin tu kau, Ella ati pilihan tu. Acho abang tu mesu supplier ni sesama yang ngaji, kau retailer apa kau ngaji kau faham bi account tu value at yang ni margin tu. Margin tu perlu je, aku ke mah margin shalare sesama ni cuma adika gross margin, GPU ni jero ayam cuba. Pupi lo elpo, uat tiri caca cicit ni, agu cengah cicit ni, tapi lean management tu, tiga tuan buat ni, malu agari tu, show buat ni, malu agari tu, jangan lo atung je, cengkong nari, wasting tu, tiga show bi, ko atuai margin tu, account tu ujian ni. Mahong ini lari am nyetem ni, tiga masih memakan kau ni, lalu kasi confirm dia, amitam ni ada tu, makai bu lucet ni. Elok supplier apa ini margin ni? Tunya kaide, kau makai busur apa piari? Aw, kau tu margin ni value, pobi lo, image tu kau na aw tu. So so tu le, supplier ni betul tu margin, retailer ni betul tu margin gul lobby, account tu si makan gua na ye, lucu ni tu tu, timah di lah tu tu, leli temari tu, value at sepali melu timjanya, jono ye suini timjamu timah ini muncul, alu jitu.